Australia Public University ma PhD 100% merit scholarship USUK Australia Zara and Initiative တန်းတက္ကသိုလ်များမှာ PhD degree များ Postgraduate diploma ကို fees တက်တာဆိုပြီးတက်ရောက်နိုင်ပြီးရရှိနိုင်တဲ့အလုပ်ပိုင်းခွင့်လမ်းများ Coventry University မှာ PhD study grant လေးအောင်နဲ့တူတက်ရောက်နိုင်တဲ့ဖွဲ့ degree များ Asian DP တို့များတက္ကသိုလ်တက်ရောက်နေစေသူများအတွက်အချင်းတူအတွင်းဝင်ရရှိနိုင်တဲ့ခွင့်လမ်းများစာရီကိုလည်းလုံခံဖို့အမှတ်ဆိုင်ကိုအခုပဲဆက်သွယ်လိုက်တော့နော်